Hello အားလုံးပဲမင်္ဂလာပါ3 core 45 day challenge ကနေပြီးတော့ပြန်လဲကြိုးဆိုပါတယ် はいဒီနေ့ကတော့ unit 6ခက်တာခဏပိုင်း A 910တလုံးအောင်လေးပြီးတော့950တိအတူတူလေးလာကြမယ်နော် classmate ဆိုတာကအတန်းပေါ် classmate တို့နောက်ကရောက်ကိုဆိုလို့အတန်းပေါ်နဲ့တဲ့ပေါင်းသက်ဆက်ရေးကောင်းနေတယ်ပေါ့နော်ဒုတိယတစ်ခုက group ဆိုတာကအဖွဲဆက်နေတဲ့ group တဲ့ရောက်ကိုဆိုလို့ဒီ3ယောက်အဖွဲ့နဲ့ရောက်ကိုဆိုခရီးကိုသွားခဲ့တယ်နံပါတ်2ကKeyoshi wa Ikeyoshi to na Keyoshi no Futatsu no group ni wakareru Keyoshi ဆိုတာကဒီ adjective တွေကတဲ့ adjective နဲ့ na adjective ဆိုပြီးတော့ Futatsu no group ဆိုတာကအဖွဲနှစ်ဖွဲ့ပေါ့နော်အဖွဲနှစ်ဖွဲ့ဆိုတာက group နှစ်ခုဖွဲ့ပြီးတော့ wakareru ဆိုတာကခွဲခြားထားတယ်နောက်တစ်ခုကချီမှုဆိုတာကအတဲဝတချိနော်ချီမှုကခတ်တာကျွန်တော်ရဲ့အတဲရနိုင်ခဲ့တယ်နောက်တစ်ခုကချီမှုကိုခွန်တဲ့ချောစာကိုချီလို့ချီမှုဆိုတာကအဖွဲကိုခွန်တဲ့ဆိုတာကဖွဲ့စည်းပြီးတော့ချောစာဆိုတာကလေးလာစံတတ်မှုတွေကိုစုလို့ပြုလုပ်တယ် professional လို့ pro တော့စာကဆန်ယူနေတာလေးတိုင်းနဲ့ pro ဆိုတာ professional ကြားတဲ့စာကဆန်ယူဆိုတာကဘလုံးကတသမားနိနာလေးတိုင်းဖြစ်ခြင်းနဲ့ခဏကျွန်တော်ရောရီဝပရိုနာမီတာခဏကျွန်တော်ရောရီဆိုတာသူ့ရဲ့ဟင်းလေးကပရိုနာမီတာဆိုတာကဒီ professional အတိုင်းပဲပေါ့နော် professional ချက်တဲ့အတိုင်းပဲ915ကအမချူရာအမခုနိုအေဝအမချူရာနော်စကင်တိုဝအုံမွေနိုင်ဟိုတိုစပါရာချီခုနိုအေဝဒီပတီကာကအမချူရာနော်စကိုဟင်းဆိုတာကဒီအပျော်တန်းဆွဲတဲ့ပတီကာလို့မို့အဲနိုင်ဟိုတိုဆိုတာကမတွေးနိုင်လောက်အောင်စူပါရာချီဆိုတာအရင်လက်ရမြောက်တယ်ဆိုတဲ့အဓိပ္ပာယ်ထူလဲနေကုဆိုတာကထွေနီခါဆွတ်တမယ်နေဝမိုင်းနီချင်းတော့ထူလဲနေကုကဟိစေယောတာခါဆွတ်တမယ်နေနိုင်ဖို့အတွက်ဆိုရင်လည်းမိုင်းနီချင်းနေတိုင်းပဲထူလဲနေကုဆိုတာကထွေနီလို့ကုကဟိစေယောတာလိုအပ်တယ်910ခွင်မဆာဂျီအသမအိုမဆာဂျီရှိတဲ့မိုရာဦးတိုခိမှုရှိကအီအတမဒီခေါင်းကိုတဲ့မဆာဂျီရှိတဲ့မိုရာဦးတိုဆိုတာကဒီမဆေးအနိတ်ခံလိုက်ရရင်ခိမှုချီခံစားချက်တွေကအီကောင်းတယ်918အိုက်တိုဘိုင်းစုဆိုတာကအကြံဉာဏ်ခိုဟိုင်းနိရှိကတော့နော်ယာရီခတာနိဆွေတဲ့အိုက်တိုဘိုင်းစုခိုဟိုင်းဆိုတာကဒီဂျူနီယာကိုရှိကတော့နော်ယာရီခတာဆိုတာကအလုံးလုံးပုံလုံးနိဆွေတဲ့ပတ်သက်ပြီးတော့အိုက်တိုဘိုင်းစုဆိုတာကအကြံဉာဏ်ကိုစုလို့ဆိုတာကပေးတယ်နောက်တစ်ကြောင်ကနန်နီကအဒိုဘိုင်းစုကိုရှိတဲ့အတတခဲမဆန်ကနန်နီကတခုခုအဒိုဘိုင်းစုဆိုတာကအကြံဉာဏ်ကိုအတတခဲမဆန်ကပေးလို့ရမလား919 idea စိတ်ကူ idea ကဥခန္တာ idea ဆိုတာက idea ကောင်းတွေကဥခန္တာဆိုတာကထွက်ပေါ်လာတယ်920တပုဆိုတာကထိခါလေဝခလစတဲ့တပုနိုဆေစကီတာခါလေဝသူကခလစတဲ့ဆိုတာကအတန်းနဲ့မှာတဲ့တပုနိုဆေစကီတာဆိုတာကအမှတ်အများဆုံးဖြစ်ပါတယ်နောက်တစ်ကြောင်းကနီဟွန်နောခါကခုဂီဂျူဆိုဝဆေကိုင်းနောတပုလေပေလူနီအာလူနီဟွန်နောဂျပန်ရဲ့ခါကခုဂီဂျူဆိုဆိုတာကဒီစေပညာဘာသာရပ်တွေကတဲ့စေခိုင်းနော့ဆိုတာကဒီကပိုင်းရဲ့တပုဆိုတာကထိတ်တန်းလေပေလူနီအာလူဆိုတာကlevel မှာရှိရပေါ့နော်ထိတ်တန်း level မှာရှိတယ်နောက်တစ်ကြောင်ကတက္ကဟဂျီဆန်ရှူကတော့ပူတဲ့ကိုလူရှိတာတက္ကဟဂျီဆန်ရှူဆိုတာကတက္ကဟရှိလေးစင်ကလည်းတော့ပူတဲ့ဆိုတာကထိတ်ဆုံးကနေပြီးတော့ကိုလူကိုရှိတာဆိုတာကကိုသွင်းခဲ့တယ်နံပါတ်2အီမီကကိုရကာရာစပီချီကိုဇတ်တိုကဟဂျီမဲမှာတော့ပူဝချုကိုကိုနော်ချင်းစန်တက်ကိုရကာရာကိုကစားပြီးရောတဲ့စပီကွန်တက်ကိုဟာဂျီမဲမာဆွာကစတ်တမှာတော့မဲတဲ့တော့ပူဆွာကပထမဆုံးအနေနဲ့ကတော့ချုကိုပူဆွာကဒီတရုတ်နိုင်ငံရဲ့ချင်းဖြစ်ပါတယ်ပေါ့နော်ပထမဆုံးပြောမယ်လူကတော့တရုတ်နိုင်ငံရဲ့ချင်းဖြစ်ပါတယ်နောက်တစ်ကြောင်းကရှင်ပေါ်တော့တော့ပူမီလို့ဒီတင်းတာရဲ့ထိတ်စီးခေါင်းစဉ်ပေါ့နော်ထိတ်စီးခေါင်းစဉ်ကိုမီလို့ကြည့်တယ်皆さんお疲れ様ですもし発音や翻訳に間違いがあれば何よなく教えてください。よろしくお願いします。一緒に勉強を続けていきましょう。では、またね。バイバイ。